ောကိုယ်တန်ထုတ်ထားရင်ဖို့တွေ့ဘသူမျက်နှာမှာကြည့်စရာမလိုလေစိတ်တိုင်းကြစမ်းနိုင်တယ်လို့ကို့မှမှလုံဆောင်ရေးမရှိထားရင်သူများရှိရလက်ဖြန့်တောင်းရတဲ့အဖြစ်သူများမျက်နှာကြည့်ရတဲ့အနေကိုယ်ကိုယ်တန်ကကြုံခဲ့ရပြီဆိုရင်ဒုက္ခတွေပျောက်ကြည့်ရဲဆိုတာကသိထားတော့ကိုယ်တွင်အမြင့်မပြတ်အခုပင်ခင်ပြီးတော့ခြင်းညာတတစမ်းနိုင်ဖို့ကိုယ့်ရဲ့လုံဆောင်ရေးဘယ်လိုလုပ်ထားရမလဲဆိုတာလေကောင်းစွာသဘောပေါက်စေတဲ့ဒီတရားတော်ကိုမဟောချမ်းမနာချမင်းမူလတရားပြန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ဘုရမကြီးကိုနမောပြန်ပြန်ရှိခွန်းနဲ့ရှိခိုးခြင်းလိုပါမယ်လေးလေးစားစားလို့ချင်လို့အောင်ပြုထားကြပါနမောတတယတောမဟိမတောယတတမောနာနမောတတယတောမဟိမတောယတတမောနာနမောတတယတောမဟိမတောယတတမောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီတစ္ဆာပါရမီစိတ်ထာနာပါရမီမေတ္တာပါရမီဥပေက္ခပါရမီဒီလိုသောပါရမီ7ပါးများ30မြတ်တေရဏီပါရမီတော်တို့ကိုဖြည့်ဖြည့်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဥစာပစ္စည်းကိုဆွန်ခြင်းသမီးသားကိုဆွန်ခြင်းဇနီးများကိုဆွန်ခြင်းအင်္ဂါချင်းငယ်ကိုဆွန်ခြင်းအသက်ကိုဆွန်ခြင်းဒီဟုသောဆွန်ခြင်းဒီငါးပါးကိုဆွန်ခြင်းဒီဟုသောတဘောတိတိအစွမ်းကြောင့်ဝါဒရဝပိုင်းကျုံကဖြစ်ခြင်းတော်မူခြင်းဆင်မျိုးပိုင်းကျုံကဖြစ်ခြင်းတော်မူခြင်းပြရားဖြစ်ကျုံကဖြစ်ခြင်းတော်မူခြင်းဒီဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဒေဝဗုဒ္ဓမံကိလေသမံခန္ဓာမံမေစုမံပြည့်စင်ပါရမံဒီဟုသောနာငါးပါးကိုအောင်မြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါသမဝိဇ္ဇံပုရိအာညဝိမာနိစေတ္တေညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါမဟာဗရဏရုက္ခရစရိယာကိုအနတရဏပင်မတိစွာသောင်းနေကြောင်းကျင့်ဆန်းတော်မူတဲ့တဘောတိတိအစံကြောင့်ယန္တဗုဒ္ဓတရကိုသင်တိရှင်အကျင့်သစ္စာလေးပါတရားသိမြင်ပြရှင်ကိုလိုမြတ်ဤတန်တန်တော်၌ဓမ္မအဝိဇ္ဇာနှင့်အယိမှုနဲ့စေတော်ဓမ္မရကိတတိဟုသောအမိုက်မောင်သည်နမကြံမကျင့်ပြချင်းမနာပစ္စည်းရသည်ဖြင့်တင်းမြပင်ရှိတော်မူတော့ကြည်ယန္တဗုဒ္ဓတရကိုသင်တိရှင်အဝိဇ္ဇာနှင့်အယိမှုနဲ့စေတော်ဓမ္မရကိတတိဟုသောအမိုက်မောင်ခြင်းစဉ်ကိုသစ္စာလေးပါတရားသိမြင်ပြရှင်ကိုလိုမြတ်ဤအားမေသူတော်သည်မြတ်ဝိနတ်တို့ကျင့်ရရန်မျိုးဖျားပြီတော်သည်နမောမင်္ဂလာစံနာလေဥစ္စနဲ့ကြည်စွာကိုရောပူဇော်မြတ်နုကိုရွှေရှိခိုးခြင်းသည်အထုနည်းညာမစင်မြေမကောင်းမဆောင်မသိဖြစ်ပါ၏။အမိနာဗုဒ္ဓဗနာမိနာဤသို့ဘုရားရှင်ရရှိခိုးခြင်းဖြစ်သောတဏမပုဒ်တို့စံနာကြောင့်မိမောင်လေးတွင်အောင်ကျွေးခြင်းအောင်မြင်ရန်မျိုးဘုရားတပည့်တော်၏။ဟောဒုမကမောင်လေးတွင်အောင်ကျွေးခြင်းအောင်မြင်ရန်မျိုးအလိုရှင်မြတ်နဲ့ဒီကတရားနာသိတတ်ပေါင်းတော်ကောင်းတို့သည်ယတိစီတတ်တော်အချင်းချင်းလို့ရှိရတော်နာသည်ကောင်းကျွေးဆန္ဒတည်းရင်းနာတွေ့သည်အပြည့်ဇာတိယချင်းချင်းလို့ရှိရတော်နာသည်အတိုင်းသမေဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြုံးမောက်လျင်ဤအန္တောချီရအောင်ကြီးပြေဆုံးပါစေတတိဆရာရှင်ဘုရားမြတ်ကြီးကိုရှင်ဖို့ကြင်ယူပြီးတဲ့နောက်မှာယနေ့မိမိတို့အားလုံးကိုဘဝကိုချောင်းလေးပေါ်ယက်တည်နိုင်ဖို့ကိုယ့်ရဲ့လုံအားလေးတွေရှိနေတယ်ဆိုရင်တော့အဲ့ဒီလုံအားနဲ့ထိုက်တန်နဲ့စားဖို့ဝတ်ဖို့နေဖို့ကတော့ရကြမှာကိုလုံရင်လုံနိုင်တော့ပေါ့ရမှာပဲမလုံရင်လည်းပဲမလုံတဲ့အတွက်ချောင်းမလို့စားခြင်းနဲ့ဝတ်ခြင်းနဲ့နေခြင်းနဲ့ဆိုရင်သူများစီကိုလက်ဖြန့်တောင်းရတဲ့အနေထားဟာအငေါ်အော်လဲအော်ခံနိုင်ရတယ်အငေါက်လည်းအငေါက်ခံနိုင်ရတယ်အဆူစင်းလည်းခံရတဲ့အနေအထားမျိုးပေါ့မရှိနိုင်ဘူးလားမရှိပါဘူးခင်ဗျာကိုစိတ်တန်းကြယူစားကိုစိတ်တန်းကြသွားလာလှုပ်လို့ပါရလားမရှိပါဘူးခင်ဗျာကိုနေခြင်းတိုင်းကနေလို့ဖြစ်တယ်လားမရှိပါဘူးခင်ဗျာတို့တစ်ပါးလှုပ်စားကိုမြို့ကိုစားနေရင်တော့ဒီတိုင်းပဲကြုံမှာပါမရှိပါဘူးကိုလှုပ်စားကိုစားရမယ်ဆိုရင်တော့လက်မထောင်ပြီးတော့လည်းစားနိုင်နေသွားခြင်းတလို့သွားနေခြင်းတလို့နေထိုင်ခြင်းလို့ထိုင်ပြီးတော့လည်းပဲကိုရဲ့ရှာထားပြေတာစုဆောင်ထားတဲ့ကိုယ့်ရဲ့လုပ်စာကိုဘသူမျက်နှာမှကြည့်စရာမလိုပဲစိတ်တန်းကြစမ်းနိုင်ဖို့ကကိုယ်ကိုယ်တိုင်ကကြိုးစားထားရင်တော့စိတ်မချဘူးလားမချပါဘူးခင်ဗျာလောကမှာဒီတိုင်းပဲเนาะမချပါဘူးခင်ဗျာအဲ့တော့လောကမှာအဲ့လိုမျိုးလေးနဲ့သွမ်းလာလှုပ်ရှားကျင်လည်ရတဲ့ဘဝမှာကြုံတွေ့ရတဲ့အနေအထားဟာကိုယ့်တွေကဩငါမှာဒါလို့ရအောင်မှမရှာနိုင်ဘူးဆိုရင်သူတို့ရှာပေးသမျှကိုစာတော်တာနေပဲ
ကိုယ်စိတ်တိုင်းကြမစားရသလိုသုံးမြန်ဖြုံးမြန်တော့လည်းပဲအနာကကြည်ရသေးတယ်အကုန်ကြများလို့ပြောခံရမှာကတစ်မျိုးအမျိုးမျိုးကိုပဲပင်မှန်းရတာကလည်းနေစဉ်ကြုံရမှာပါဒါကကိုယ်လုံးစားကိုယ်မစားနိုင်ရင်ဖြစ်မှာပဲနော်အေးဒီတစ်ချက်ကလောကဥပမာပါလောကမှာအဲ့လိုမျိုးရှိတယ်လို့ကိုယ့်ရဲ့လုံဆောင်မပါခြင်းစင်ရရတဲ့တောကဖြစ်ရတဲ့အပြောဆိုခံရတဲ့ဘဝဟာဘယ်တော့မှမလွတ်နိုင်သလိုတောကဒုက္ခတွေနဲ့လည်းနေစဉ်နေစဉ်ကြုံရမယ့်အနေအထားဟာကိုယ့်လုံဆောင်ကိုမရှိရင်ဖြစ်မယ်ဆိုတာကိုယနေ့လက်ရှိပစ္စုပန်ကလည်းပဲအလုံးရဲ့တန်တန်ကြုံတွေ့ရတဲ့အနေအထားကတည်တည်ခံနေတာဖြစ်လို့ဒါလေးကိုဥပမာယူပြီးတော့တို့ရင်းအလုံးဟာလက်ရှိရတဲ့ဒီခန္ဓာကိုယ်ကိုအရင်တည်ပြီးတော့သွားရမယ်လမ်းရှောက်ရမယ်လမ်းဒါလေးကိုပြန်ကြည့်တော့အော်ဒီရောက်ရှိနေတဲ့ဘဝမှာနေရထိုင်ရစားရတောက်ရတာမြင့်မြတ်ထက်တန်းကြားပြီးတော့နေရတလို့နောင်တန္တရာမှာလည်းပဲနေရဖို့အရေးဟာအခုတွေကအဲ့လိုစာနိုင်ဖို့တောင်းနိုင်ဖို့ဝင်နိုင်ဖို့နေနိုင်ဖို့ကိုယ့်ရဲ့လုပ်အားခလေးတော့ရှိပါစေနော်။မှန်ပါဗျာ။ကိုယ့်လုပ်အားကမရှိဘူးဆိုရင်သူများပေးရတဲ့မြတ်ပေးတဲ့အမြမျိုးပေးဝင်ရတဲ့ဟာကိုလက်ဖြန့်ယူရတဲ့အယူမျိုးဒါတွေဟာမတိကျမပေးရသလိုပင်မဆင်းရတဲ့ဆိုတာကိုလက်တွေ့ဘဝကထောက်ခံသလိုပဲသွားရမယ့်လမ်းမှာလေပဲ။ကိုယ့်ရဲ့လုံအားခလေးမှာရအောင်မကြိုးစားချရင်ပင်ပန်းဖို့ကတေချာလေတော့လောကီစည်းစိမ်နဲ့ပင်မှာပြည့်စုံဖို့အရေးတို့တွေကအခုတည်းကအခုလိုဒါနကုသိုလ်တွေကိုရအောင်ကြိုးစားချရင်စားဖို့အတွက်ဝတ်ဖို့အတွက်နေဖို့အတွက်ပြည့်စုံပြေဝချမ်းသာခြင်းရဲ့အထောက်ပံ့ကောင်းတာဒါနကပြီးရင်ဆိုတာကိုသိမထားဘူးလားမှန်ပါဗျာဒါဆိုရင်တို့တွေကဒီဌာနကုသိုလ်ကိုကိုစီကိုစီရအောင်ယူထားရင်ကိုလုပ်တဲ့ဒီလောအားကတနည်းပြန်ဆံရမှာပါဒီလောအားကလေးမှမရှိဘူးဆိုရင်တော့တိုက်တဲ့နေရာကိုသွားသူများမျက်နှာကြည့်ရမှာပဲတိမ်ငယ်ရတဲ့ကွာမနေရဘူးလားမနေရပါဘူးငါတို့တွေယနေ့ကောင်းမှုကုသိုလ်တွေကိုတနည်းတာလူချမ်းမီကောင်းမှုကုသိုလ်ပြုတယ်ဒါရီမကတိပဲနဲ့ဆောက်လုံးနဲ့ယောဂီဆံမာလည်းပဲလိုရတော့မှုတသိန်းချက်တန်းဘုန်းကြီးများရဲ့ဓမ္မဒေသနာကြီးကိုသွားလာတဲ့အခါမှာလည်းအသုံးပြုနိုင်မှုတသိန်းချက်တန်းအလိုမျိုးကိုကစိုက်ချူပြီးတော့ကောင်းမှုကုသိုလ်တွေကိုပြုနေတယ်ဆိုတာကလုပ်အားစုဆောင်နေတာနော်ဒီလုပ်စာရှိရင်ဘယ်နေရာမဆိုကို့အတွက်မပူမပင်မကြောက်မကြက်နဲ့စမ်းနိုင်တောက်နိုင်တဲ့အနေအထားဟာရရမယ်ရောက်ရမယ်ဆိုတာကအကြောင်းရှိရင်အကျိုးပေးကမနေရလို့ရမှာပါမရနဲ့လို့ပြောလို့ရပါမလားကိုယ်လုံးစားလေးရှိထားရင်တော့ပေးကြပါဦးစားရမှာအဲ့ဒီကိုယ်တို့ကမှရအောင်မယူထားပဲနဲ့နေ့စဉ်နေ့စဉ်အကုသို့လွှမ်းခြုံသွားတဲ့ပုဂ္ဂိုလ်တည်တဲ့အခါကျတော့သူ့အတွက်ကိုပံ့ပိုးပြီးတော့ကောင်းမှုကိုယ်တို့လေးတုတ်ပြေးချအမြတ်တမ်းကြီးပြေးဝေးချဟောတော့ကပြီနော်အဲ့ဒါပါမပါသွားလို့သူ့လုံးစားလေးပါမသွားလို့အဲ့ဒီလုံဆာကိုပါမသွားတဲ့အတွက်ကြောင့်မလို့ကြံတဲ့ပုံကိုယ်တွေကပံ့ပိုးရတာတေချာရည်ရစွာရနိုင်ပါမလားမှန်ပါဗျာပင်ပန်းမယ်ဆိုတော့တေချာသွားပြီနော်မှန်ပါဗျာလက်ရှိဘဝမှာလည်းပဲသူများလုံဆာထိုင်စားနေလို့ကတော့ကိုယ့်ရဲ့စိတ်တိုင်းကြမဖြစ်သလိုမျက်နှာတကြီးကြီးနဲ့နေရတဲ့အနေအထားဟာလည်းပင်ပန်းမှာလည်းဆင်းရဲပါတယ်ဒုက္ခကြီးပါတယ်အဲ့လိုပဲသံသရာသွားရတဲ့တို့လမ်းခရီးမှာလည်းပဲတို့မှကုသိုလ်မှရအောင်မပါသွားရင်ဘုံဘဝကိုမိမှန်ကြီးနဲ့ဆန်းကျင်လို့လည်းမရပါဘူး။အသက်ရှိကျန်းမာခြင်းနဲ့နေကျင်လို့လည်းမရပါဘူး။ဟောငါတို့အတွေ့ဒီလုံဆာလေးတွေကိုတော့အခုလိုသာသနာ့ရွင့်နဲ့ကြုံကတ်အလိုကံပုဂ္ဂိုလ်ကောင်းနေနဲ့လည်းကြုံဆောင်ကတ်မှရအောင်ယူမယ်ဆိုတဲ့တရားတရားလေးတွေကိုစီရှိရင်တော့လုံအားအပြည့်နဲ့တော့လုံဖြစ်ပါလေ။အားရှိရင်တရားတရားရှိရင်ပေါ့ဒီတရားတရားရှိမှလည်းကုသိုလ်ရေးကိုအတုံခွန်ဆိုင်လုံဖြစ်မှာအဲ့လိုလုတ်ဖြစ်လေလုတ်အားကကောင်းလေခုလုတ်စာလေးဟာအရင်ကြီးစုဆောင်မိလေဒီလုတ်စာလေးရှိတယ်ဆိုရင်ကြိုက်တဲ့နေရာကိုရောက်ပါစေခုလုတ်စာတော့ကိုစားရမှာပါအတိတ်ကကိုလုတ်ခဲ့တဲ့လုတ်အားချက်ရှိခဲ့မယ်ဆိုရင်ဒ
ยันนี่มาปูมาเป็นมาจ้องมาจ่าเป็นเนี่ยพี่พี่ส่งตรงนี้อะไรของสิวละไอ้ที่พี่พี่ส่งตรงนี้เอาเลยไปแต่อุดยากันนี่พี่รอชาจุยอะไรพี่ซีพี่อะไรปั้นปูพี่อะไรไอ้ที่ลมโยกูกันมาลุยอะไรเนี่ยพี่ส่งของสาจะเต้าจะนี่ใช่ยังเด็กบ้านมาอย่างนี้ใช่เด็กปกติของสิวละไอ้ที่ลมนี่เนี่ยใช่เนี่ยเอาตัวอติกาไปลุกเหตุตัวเราอะไรสุขเกิดอะไรตู้ลูกอาตู้สู้กันเลยด้วยจอมรูดีว่ามาสิงจะเอาเงียบมาเว้ยเอร่ากาอ๋องาดีพระเจ้าเนี่ยเดินลงอยู่อีเจนยันเนียดเลยตุ้มยาที่กับลูกเป็นเหมือนประมาณสิ่งนี้เนี่ยมันเนียดเลยยันตัวจีไรเนี่ยกูมากูลูกเขยเดือบอาศีเอรีลูกอาเนี่ยใช้แต่เนี่ยจูบีกูมาสัญญาอุลาถ้ากูกันนี่พี่รออายุพี่พี่รอมาลูกมองดามสิเนี่ยโอ้จีซันตู้มาลูกอาที่กังเกเรด้วยจอมรูกูรอสิงจะนี่พี่โลมากันโลอามาสิกะเดะด้วยเป็นแบนเดะโลนั้นฉันละยังยันนี่โลอาริกองๆผิดโตด้วยกูตริยาบ่มาโลกตันตระจินเลยะเดะบวชชอมมาโลอาผิดยังทานกุตุผิดบาตีลากุตุริผิดภาวนากุตุริผิดบาเอ้อโลผิดมั้ยสู้ยังเนาะกูโลสาลีกูซายามั้ยเนาะนาฬิกานี้ตะคู่จีนสู้ยังนันทิยะตะจวยโลอายุจุไลบ่นันทิยะตะจวยโหลก้าวหมู่กุตุฤကိုจ้องจีสอบพี่รอดูไล่ซาไอ้ที่จ้องจีสอบพี่ดูไล่แต่กุตุลุอาตุมาไม่ရှိอูล่ะไม่ได้ครับแต่กุตุลุอาตุมาရှိไล่ได้ด้วยตุลุษาตุเยลุอาคะพยาสุนัตปิฐานะณโลกมาตุกะลุกิมาပဲရှိได้เนาะณปิฐานะณโลกมาตุอด้วยบုံเบ่มันจีพอดิอามีကိုကလုံဆန်တချို့ကလက္ခဏာကိုကြိုထုတ်ပြတာကောမရှိဘူးလားမရှိပါဘူးဗျာအခုလည်းပဲကြိုထုတ်ပြလိုက်တာပေါ့ဟုတ်လားသူကလူပြင်းမှလုတ်လိုက်ပြီလေလူပြင်းမှလုတ်တော့ဟိုမှာကနေတော့မနေရသေးဘူးပုံမိမှကြီးပေါက်သွားပြီတချို့ကြတော့လည်းပဲကိုကလုံကန်လေးဝင်လိုက်ပြီဆိုတာနဲ့နှစ်လစာသုံးလစာဗန်ထဲမှာထည့်ပေးထားလိုက်ပြီကြိုပြီးတော့ရမထားဘူးလားမရှိပါဘူးဗျာသူလုတ်တဲ့လုံအခါကဟောဒီမှာသူ့ရဲ့တတ်ထားတဲ့ပညာရှင်နဲ့လုတ်ရမှာကိုအဲ့ဒါနဲ့ထိုက်တန်တဲ့လောအကကိုပန့်ပိုးတာကကိုယ့်ရဲ့လုပ်ငန်းတုံးမဲ့စီသေးတယ်။ဟောသူ့ရဲ့လုပ်ငန်းကိုမပြမြောက်ခင်မှာသွားရတဲ့အကျိုးလေးတွေကလည်းလောကမှာရှိတယ်လို့ပဲ။အခုလည်းပဲကိုလုပ်ခဲ့တဲ့ကောင်းမှုအကံလုပ်အားရှိတဲ့အတွက်ကြောင့်မလို့ကိုကြည်စမ်းမအောင်မသေးခင်မှာကိုနတ်ပြည်ထဏနတ်လောကမှာပုံပိမှန်ကြီးပေါက်တယ်ဆိုတော့အိန္ဒိယမှာသူမဆန်ရောက်လာဆန်ရမှာ။တခြားကပြီးတာလားသူ့လောကကผมไม่ลุกทายไม่ได้ป่ะกูอีบ้องมันจี้กูงารู้ณีเจมาได้สู้ยามล่ะครับนันทิยะตะจั่วตูลุกขึ้นได้ลงอาเนี่ยก็พอล่ะเว้ยโดดนี่แหละเป็นญาณนี่กองหมู่กุตุกันนี่กูห่อตาตนาด้วยเนี่ยส่งกันอลูกันพวกกองเนี่ยจုံไก่มาลาพี่เสร็จปิ้วไล่ไปทานาမျိုးสีนี่กูเสร็จปิ้วไล่แต่ซ้วนนี่ดูด้านนี่เจ้านี่ดูด้านนี่โลอัดแต่ญาณมาต้มมุสุบิ๊ดก็ไปตัวโลด้วยดูด้านนี่ဒီနေရာမှာနဝကံမဖြစ်တဲ့အတွက်ကြောင့်မလို့စွန့်တင်ကကြောင်းစီအလုံးစုံပြည့်စုံသွားတယ်။အဲ့လိုပြည့်စုံတဲ့ကောင်းမှုကုသိုလ်တွေကိုရအောင်ယူလိုက်တဲ့မိမိတို့တည်းဘာလောက်ထားလဲမင်းကိုလိုပါကိုစုနေတာ။တနည်းဒီလိုအားသည်ထိုက်တန်တဲ့အကျိုးပြီးမဆန်ရဘူးလားဆန်ရမှာ။ဘာလို့မျက်နှာမှာကြည့်စရာမလိုတော့ဘူးနော်။ကိုလောက်ထားတဲ့လုံအားမလို့တန်တန်ရှင်းရှင်းနဲ့ကိုစားတောက်နေတဲ့အမြေချာဟာမော်ကြွားလို့ရတယ်။ဒါကြောင့်မလို့ယနေ့တို့တူနေတာမလုပ်တာလည်းမင်းလုပ်အားတွေစုနေတာအဲ့ဒီလုပ်အားနဲ့ထိုက်တန်တဲ့အကျိုးပေးကတော့ရောက်ရထဏရောက်ရပုံပွားမှာတင်ငယ်စရာအကြောင်းမရှိအောင်ရမယ်နော်အဲ့ဒီတော့အဲ့ဒါလို့ပုံပိမှန်ကြီးပေါက်နေတာဒီဘုံမှာသွားပြီးတော့စောက်တာမဟုတ်ပါဘူးဒီကပြုတ်ရဲ့ကိုယ့်ရဲ့ကံလက်သမားကစောက်တာနော်ဘာသူကစောက်တာဒီကံတရားတွေကိုစုနေတာတို့ရဲ့လုံစာအတွေ့လုံအားတွေနဲ့စုနေတာဒါနကုသိုလ်ပြုနေတာလောအားတွေနဲ့လောကလောစာတွေကိုစုနေတာတနေ့ကြာရင်စုပြုံပြီးတော့ဒါတွေကိုတို့တွေကမဆံမလဆံမှာလားမှန်ပါဗျာတချို့ကတလလောက်ထားတယ်ဒါလေးစုရတယ်နောက်တလလောက်ပြန်စုတယ်မဆံရင်မတော့ရတဲ့ကိုစုထားရှိတယ်နော်မှန်ပါဗျာလောကမှာအဲ့လိုစုပြီးတော့ကြီးပွားသွားတယ်လို့ပဲတို့လည်းပဲရတဲ့လောက်ကြီးဒါနကုသိုလ်စုလိုက်သီလကုသိုလ်စုလိုက်ဘာဝနာကုသိုလ်စုလိုက်ဒီလိုကုသိုလ်ကုသိုလ်တွေကိုစုသွားရင်အဲ့ဒီလောစာတွေတနေ့အကျိုးကတော့အံ့မခံအကျိုးပြီးမယ်ဆိုတာတော့မမိပါနဲ့ရောက်ရံဌာနရောက်ရံဘုံမှာကိုယ်နဲ့ထိုက်တန်တဲ့နေရာကိုရနေကြတာကို့လုစာကို့လုအား
ကိုအစင်တန်းကပိုင်းခြားပြီးတယ်လို့မှတ်ထားနော်။ကိုလုပ်ခဲ့တဲ့လူအနဲ့ညီမြတဲ့အရာပဲရမှာပေါ့။တချို့ကလဆန်တသိန်းရတယ်နှစ်သိန်းရတယ်တချို့တစ်ကောင်းရတယ်။သူကနှိုင်းရှင်မနေနဲ့သူတို့ရဲ့လူအသူတို့လုပ်တဲ့လောက်ကတော့ဟိုကချင်းရောက်တာပဲ။မိမိတို့လည်းပဲကိုလုပ်ခဲ့တဲ့လူအတွေရောအခုလောကမှာလာပြီးတော့တယောက်နဲ့တယောက်မတူတဲ့အသွင်သဏ္ဍာန်နဲ့လာအကျုံးမပေးဘူးလား။ရောက်ရဌာနရောက်ရပုံပွားမှာဘသူလှုပ်စားစား။လာနေကြတဲ့ပုံကိုယ်ကြီးကိုလို့စားကိုစားနေတာပါသူများလို့စားစားတဲ့မထင်နဲ့တော့ကိုလုတ်ခဲ့တဲ့အလျောက်ကိုကိုနာပြီးတော့စံရတယ်ခံရတယ်ဒါကြောင့်မလို့ဒီလိုဘဝတွေကိုတွေ့ရတဲ့အတွက်ဩဒီလိုပြင်းမဆင်းရတဲ့ဒုက္ခမျိုးကိုတို့မကြုံရအောင်ဒီချက်ကြီးပွားချမ်းသာအောင်တော့တို့လုံအားတော့များများစုမယ်ဆိုတော့ဒါနကုသိုလ်တွေအားရပါရပြုကြတာပဲစွမ်းလူဆိုလည်းလူကြတယ်ကြောင်းလူဆိုလည်းလူကြတယ်တင်ဆိုလည်းပဲကိုရဲ့နေမှာပြန်ပြီးတော့စောက်လို့လူရန်ကြတယ်အရာတည်တဲ့နေရာမှာလည်းပါဝင်ပြီးတော့လူကမ်းကြတဲ့ယနေ့အလူရှင်တွေကကိုလူခဲ့တဲ့အာယုံကိုပြုတ်ပြီးတော့အာရကြီးကျယ်စွာနဲ့ဟောငါတို့တွေဒီကုသိုလ်လုံးအားတွေကိုယနေ့အာကောင်ပါကောင်ဆုထားပြီအဲ့ဒီဆုထားတဲ့အကျိုးပေးဟာဒီနေ့သင်္ချာပေါက်ရမယ်ဆိုတာကိုတော့မမေ့နဲ့နော်ဒါကကုသိုလ်အရေးမှာအာယုံပြုတ်ပြီးတော့လူပြည်ဌာနလူတော်ကံမှလုပ်ရင်အနာကတန်တရာအတွက်ကိုသေးချာပေါ့ဟိမသေးခင်မှာလည်းပုံပေါက်နေလို့ဆိုတာမှတ်တာနော်အဲ့ဒီနေရာလေးမှာကိုဆန်ရမယ်ဆိုတော့ကိုလုံအားလေးနဲ့ကြိုပြီးတော့ဝယ်ထားတာပေါ့တချို့ကလည်းကိုရဲ့လုံအားလေးနဲ့ဟောခံလေးတခန်းကိုလိုချင်လို့လာစင်လာစင်တွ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 င်ပြီးတော့မှစုဆောင်သွားတဲ့အတွက်ကြောင့်မလို့ကိုပိုင်တိုက်ခန်းနဲ့နေရတာပေါ့မရှိဘူးလားအခုလည်းပဲအဲ့ဒီပုံစံပါပဲကိုကုသိုလ်လေးတွေလုံသွားရဲဆိုတာကဒါသည်စုဆောင်နေတာပဲအဲ့ဒီလုပ်ဆောင်တဲ့ထိုက်တန်တဲ့အကျိုးပေးကတော့တနည်းရမှာမှန်တော့မှန်ရလားအဲ့ဒါကိုတို့တွေဘယ်ဘဝကစူးစမ်းနေပြီးတော့ယနေ့လူဘဝကစူးစမ်းနေတာဘယ်ဘဝကစူးစမ်းနေလဲလူဘဝကစူးစမ်းပြီးတော့ကိုယ့်ရဲ့ရထားတဲ့ခန္ဓာကိုအရင်တည်ပြီးတော့လုံအားရဖြစ်လိုက်တာအော်ငါတို့ဟောဒီမွေးနေမှာလဲခုလိုကောင်းမှုကုသိုလ်လုပ်တယ်ဆိုတာဘာလို့နေတာလုံအားရဖြစ်နေလုံစာလေးတွေကိုကိုယ်ပိုင်လုံစာလေးတွေစူးစမ်းနေတာအဲ့ဒီလုပ်ဆောင်လေးကိုသာအာကောင်အာကောင်ဖြည့်စည်ရင်ရောက်တဲ့ဌာနပစ္စုတ္တမှာလည်းချမ်းသာတယ်လို့အနာဂတ်တန်တရာမှာလည်းစိတ်ချရပါပြီ။အဲ့ဒီနေရာမှာအဲ့ဒါကိုစုဆောင်တယ်လို့သာသနာ့ရင်းနဲ့ဆုံးပြီးတော့မှမိကောင်းဆွေကောင်းတွေနဲ့မကြုံတဲ့အခါအင်ကိုလီမာလာကြီးတို့ကြီးနေ့စဉ်နေ့စဉ်လူတွေကိုတတ်လိုက်တာနဲ့ဒါမှမဟုတ်ပဲဒါပေမဲ့သူကဘာပစ္စည်းမှယူတာမဟုတ်ဘူးလူတယောက်တတ်ရင်လက်တစ်ချောင်းဒါလေးပဲယူတာနော်အဲ့ဒါတော့ညောင်များစွာတတ်ဖြတ်ခဲ့တဲ့အလုပ်ကြီးဟာသူလုပ်ခဲ့တဲ့လုပ်အားတွေပါအဲ့ဒီလုပ်အားတွေကကုသိုလ်လားအကုသိုလ်လားအကုသိုလ်တွေလုပ်တဲ့အတွက်ကြောင့်မလို့အကုသိုလ်ရဲ့အကျိုးပေးကတော့သိကြပါဦးခံရမှာပဲသူလုပ်ခဲ့တဲ့လုပ်အားမရှိဘူးလားမေးရင်ရှိတာပါအဲ့ဒီအာဟုသူတွေကိုလုတ်ခဲ့တဲ့အတွက်ကြောင့်မလို့ဒီအာဟုသူတွေနဲ့ရင်းနှီးခဲ့တဲ့လုတ်အားဒီအာဟုသူတွေနဲ့ထိုက်တန်ကန္နာကတော့ငရဲတရိစံတိတ္တအသူတကယ်အပယ်လေးပုံပဲနော်ကြောက်စရာကောင်းအောင်ကိုနင့်မွန်းရပါလေလောကလူပုံကိုရောက်ပြန်တော့လေအဲ့ဒီအာဟုသူတရားတွေကနိုင်ကြတဲ့ဘဝတိမ်ငယ်တဲ့ဘဝအကြီးတန်တဲ့ဘဝယောဂအနာကြီးထူပြောစွာကြောက်တဲ့ဘဝဒီဘဝဆိုးကြီးပဲပန့်ပိုးတာဒီဘယ်သူလဲမေးရင်အာဟုသူအမြင်တလို့ခံရတဲ့ဘဝဆိုတို့ဘာကြောင့်ရောက်တယ်မေးရင်ကိုလုတ်ခဲ့တဲ့လောကရှိလို့ပဲဟုတ်တယ်နော်အေးသူကအဲ့လိုအာဟုသူတရားတွေကိုစုဆောင်းပြီးတော့နေတိုင်းနေတိုင်းပံ့ပိုးသွားတယ်အဲ့ဒီလောကကြီးသူ့မှာအပြည့်ပဲအဲ့ဒီအပြည့်ဆိုရင်ဒီဒုက္ခကတော့ကြေချာတယ်နော်အေးယနေ့မိမိတို့တွေဒါလေးတွေကိုအာယုံပြုပြီးကိုလုတ်ခဲ့တဲ့အလုပ်တွေကြောက်စရာကောင်းတော့အောင်ကုန်ရှိနေတဲ့အပိုင်းကလည်းတချို့တချို့မှာသားရည်သမီးစီးပွားရေးနဲ့နှင်မွန်ခဲ့တာတွေအများကြီးပါပဲကိုလုတ်ခဲ့တဲ့အလုပ်တွေကိုပြန်ပြောင်းကြည့်ရင်ကုသိုလ်နဲ့ပြီးအကုသိုလ်များတာကမရှိဘူးလားကုသိုလ်လုပ်လဲပဲကိုလုတ်အားပဲနော်အကုသိုလ်လုပ်လဲကိုလုတ်အားပဲဒါပေမဲ့လုတ်အားခြင်းတူပင်နဲ့ကောင်းကျိုးနဲ့ဆုကျိုးတော့ရှိသေးတာပေါ့မိမိတို့လုတ်တော့လုတ်ပါတယ်အဲ့ဒီလုတ်တဲ့အလျောက်ကိုကောင်းတာလဲအကျိုးပေးတယ်လို့ဆိုတာကအကျိုးမပေးဘူးလားအဲ့ဒီစိုးစိုးပေးရတဲ့အနေထားမျိုးနဲ့ကြုံရင်ဘဝဆုံးမှာကိုအဲ့လိုဆိုတော့ကိုကအမားတစ်ခုကိုလုပ်မိရင်ဒီအမားကြောင့်ငါဒီဘဝပြတ်နိုင်တယ်အလုပ်တစ်ခုကိုကိုကလုပ်တယ်မှန်မှန်ကန်ကန်လုပ်ရင်ပြဿနာမရှိဘူးလေမှန်မှန်မကန်လုပ်မိတဲ့အတွက်ကြောင့်မလို့ဩငါတို့မိသားစုတစ်စုလုံး
ဆုံးရှုံးနစ်နာရတော့မယ်လို့အချက်လေးကိုဖြတ်ခနဲ့အသိဝင်လိုက်တဲ့ခန္ဓာချက်ချင်းပြုတ်ပြင်ရင်လည်းပြန်လည်ပြီးအကောင်းမဖြစ်ဘူးလားချက်ချင်းကိုပြုတ်ပြင်လို့ရတယ်နော်အကုလည်းပဲကိုလုပ်ခဲ့တဲ့အကုသို့တရားတွေမြန်းမြောင်းနေအဲ့ဒီမြန်းမြောင်းလာတဲ့အကုသို့တရားတွေကကိုလုပ်အားအဲ့ဒီလုပ်အားလျောက်ခံရမယ့်အကျိုးပေးကလည်းကြောက်စရာကောင်းတော့အောင်ကိုအပယ်လေးပုံကြီးကဟင်းလင်းပွင့်တယ်လို့စောင့်ရှောက်စောင့်မြော်နေပြီဒီချိန်ခါမှာကံကောင်းထမောက်လာကမြတ်စွာဘုရားနဲ့တွေ့ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တွေ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားတွေကိုနားလည်ရတဲ့ခဏမှာအမြင်မှန်တွေရပြီးတော့မှယဟန်ဝတ်တဲ့အနေထားတွေမရောက်သွားဘူးလားစဉ်းစားနော်အာယုံလေးတစ်ချက်ကိုလွှဲပြောင်းလိုက်တဲ့အနေထားကမှားတာကိုမှန်ပေါ်တိဖို့အတိတ်ချက်ပဲနော်ကိုယ်တော်နေတဲ့အလုတ်ကမှန်ကန်တဲ့အလုတ်ဆိုရင်ဖြောင့်တန်းတဲ့လမ်းကတော့အလင်းမြန်ရောက်ပါပါအဲ့ဒီချိန်ကမှကိုယ်တစ်ချက်နှလုံးသွင်းမှားသွားလို့အတိတ်လေးကမားတဲ့လမ်းကိုမြန်ရှောက်တမ်းမိသွားရင်မတိတိရွေးကတော့အဲ့ဒီအမှားလမ်းမှာဒုက္ခကြီးကြီးရောက်မှာပဲအတိလေးတစ်ချက်ဝင်လိုက်ခံတဲ့ချက်ချင်းပြန်လိုက်ရင်အမှန်ဘက်ကိုမရောက်သွားဘူးလားမားသမျှအရာတွေကိုခြေပြက်လို့မရဘူးလားဒါလေးကိုလောကမှာလည်းပဲဥမာလေးရှိတယ်လို့ပဲအားလိုက်တို့သွားရမယ်တန်ត្រာလမ်းမှာလည်းပဲအခုကြည်အင်ကိုနေမလာတော့တကယ်ကိုပဲကြောက်စရာကောင်းတော့အောင်ကိုအပယ်ပုံကြီးကိုတိဆောက်ထားတာပါ။သွားစီရလုံအားတွေကအပယ်လေးပုံအတွေ့ဆိုတော့စိုးတို့ဒီမများဘူးလား။အဲအခုတော့ဘုရားနဲ့တွေ့တဲ့အချိန်ကမှအသိဉာဏ်လေးတစ်ချက်ပြောင်းနိုင်ဖို့ကစကားလေးတစ်ခွန်းကလည်းခရီးရောက်တယ်နော်။လမ်းပြီးတော့မေးလိုက်တာကယဟန်ရလောရလောတို့လမ်းပြီးပြောတဲ့အချိန်အေးငါကယက်နေတဲ့တင်းကသွားနေတာ။အင်ကုလီမာလာကယက်ပြီးတော့ပေါ်တာပါ။ယဟန်ရလောရလောဆိုတော့ဘုရားကပုံမှန်တိုင်းတွန်းနေတာသူ့ကိုမမီအောင်လို့သာတကူလေးနဲ့လှုပ်ထားတာကိုဒီချိန်ကမှပြေးလိုက်လို့မောသွားတယ်အင်ကူလေးမာလာရက်ပြီးတော့မှယဟန်ရလောရလောခေါ်တာကိုဘုရားကငါရက်တယ်သင်သာတွန်းနေတာပြီးတော့သူ့ကိုသူပြန်ပြီးသတိပြုလိုက်တာငါကရက်ပါတယ်သူသာလျင်တွန်းနေပြီးတော့ငါရက်နေတဲ့ပုံကိုတွန်းနေတယ်သူတွန်းနေတဲ့ပုံကိုကျတော့ရက်နေတယ်ဒီစကားတည်းစမ်းပါလားလို့တစ်ချက်လေးအသိကပြတ်ဆိုစင်ကျင်မှုလေးရသွားတယ်เนาะအဲ့ဒီစင်ကျင်မှုလေးရသွားတဲ့အတွက်ဒီအကြောင်းကိုသိကြလို့အရှင်ဘုရားအရှင်ဘုရားကသွားနေပါလျက်နဲ့ရက်တယ်လို့ပြောတယ်တနုတ်ကြတော့ရက်နေပါရဲ့တန်းနဲ့သွားနေတယ်လို့ပြောတယ်ဒါပါလေဘလို့သိပဲလေအဲ့ဒီကြတော့မှတခါတော့အင်ကိုလီမာလာတင်းဒီအခုချိန်ကမှခန္ဓာကိုအရိယာပုပ်အားဖြင့်ရက်တာမှန်တယ်သင်စိတ်ကတော့တတ်မယ်ဖြတ်မယ်နဲ့တကယ်ကဲနဲ့ကိလေသာတွေနဲ့သွားနေတာတန်တရာဆုံးဝရမရှိအောင်ကိုသွားနေတာသူစိတ်ကတော့ယက်လာသွားနေတာကြီးတန်တရာမှာကျင်လည်ပြီးတော့ဘဝခန္ဓာအချင်းချင်းရဖို့အတွက်ပစ္စုပန်မှာလည်းပဲတတ်မယ်ဖြတ်မယ်တကယ်ကဲနဲ့ခန္ဓာကိုအရိယာဘုကတော့ယက်နေတာစိတ်ကတော့ဒီလေသာရံသူတွေနဲ့ကြည်စံလက်တွဲပြီးတော့သွားလာနေတာဖြစ်တဲ့အတွက်သင်ကသွားနေတာငါဘုရားကအရိယာပုဂ္ဂိုလ်ဖြစ်သွားနေပင်နဲ့ဟောဒီစိတ်ကဓာတဝါရီအပေါ်မှာတတ်မယ်ဖြတ်မယ်ဆိုတာလည်းမရှိဟောဒီကိလေသာရံသူတွေကိုလည်းနှိမ်နှင်းပြီးသားဖြစ်လို့တန်တရာမှာလည်းသွားစရာအကြောင်းမရှိဒါကြောင့်မလို့ငါဘုရားကယက်နေတယ်ဆိုတဲ့ဇကားလေးရဲ့အဖြေကျမ်းနာလိုက်ရတဲ့အင်ကိုဒီမာလအမားကြီးမှားနေတဲ့သူလောက်ရက်ဒီအလုံးကိုကွက်ကွက်ကွင်းကွင်းမြင်သွားတဲ့ခန္ဓာမှာချက်ချင်းပဲအသိကိမ့်ပြီးတော့ယဟန်ဝိလို့ဘုရားခြံမှာကမ္မထန်ကြီးတောင်းလို့ကြိုးစားလို့ဘုရားဟောတဲ့တရားနာကြရင်ခန္ဓာညံလက်သွားလိုက်တာကဲယဟန်တာပါမဖြစ်ဘူးလားခင်စဉ်းစားနော်ဇကားလေးတစ်လုံးလေးအဲ့ဒီဇကားလေးတစ်လုံးကိုနားယောင်ပြီးတော့ကိုကနှလုံးလေးတွန်းလိုက်တဲ့တစ်ချက်လေးဟာအမြင်မှန်ရရင်တိဆောက်ခဲ့တဲ့အပယ်လေးပုံကြီးအလုံးပြည့်တယ်ကဲသူမတိဆောက်ခဲ့ဘူးလားအဲ့ဒီတိဆောက်ခဲ့တဲ့အပယ်လေးပုံကြီးကိုငါဒီမတိခြင်းလုံးကမိုင်မားခဲ့တုန်းကလှုပ်ဆောင်ခဲ့တဲ့အရာမှန်မှန်သိလို့သွားပြီးတော့မြန်ဝင်ချတောင်းမှန်လိုက်ရင်ဒီအပြစ်ကလွတ်မလို့တစ်ချက်ပဲတော့အဲ့ဒီတစ်ချက်လေးလွတ်မြောက်သွားပြီဆိုတာနဲ့အမှန်လမ်းပြောက်ပြီးအမှန်လမ်းကိုရောက်ရင်ချမ်းသာသွားတာပဲအခုလည်းသူလှုပ်ခဲ့တဲ့အလုပ်တွေကိုသူမှန်နေချင်းခဲ့တာကိုအခုတော့ဖယားနဲ့တွေ့ပြီးတော့ဒီစကားလေးတစ်ခေါက်ဒါလေးဒီပင်ခကြီးဘယောက်ဘလောက်ရောက်သွားလဲဆိုတာ
သူ့ရဲ့တန်တန်မှာပြေးသွားနေတဲ့ဒီစိတ်ရက်တန့်သွားတာကကိလေသာနှွန်တဲ့ကနေရုန်းတက်နေတာပဲအခုမိမိတို့တွေသည်နေ့စဉ်နေ့စဉ်အရိယာပုဂ္ဂိုလ်နဲ့လှုပ်ရှားနေသလိုစိတ်ကကောရက်လာမိတော့ကိလေသာခံကြတော့သွားနေရတယ်လေဘုမကအရိယာပုဂ္ဂိုလ်ရက်ပင်နဲ့စိတ်ကသွားနေတာမိမိတို့ကစိတ်ကောလူကောရက်လာခင်မရပဲသွားနေရတာအဲ့တော့ဘုံပင်မံကပင်မံလားဟိုခန္ဓာကိုယ်ကြီးကလည်းပြေးသွားနေရတာမနာဘူးဟာဒီစိတ်ကြီးကလည်းရောက်ရခတ်ပြီးတော့ဟိုလုတ်ဒီလိုဟိုလုတ်ဒီလိုအိုးပြရကိုခတ်လို့လောင်ညိုက်နေတာကတဏှိတယ်လားနေတိုင်းလားကြီးအဲ့ဒါလို့ဆိုရင်ဒုတ်လုတ်တဲ့လုတ်အားလေးပြန်ကြည့်တဏှိတဏှိကောင်းကိုကုသိုလ်ကံအားလေးရောပြီးတော့မြန်အာကုသိုလ်လုတ်အားလေးမြန်အာကောင်းနေရင်သွားရမယ့်နေရာမကောင်းဘူးနော်မကောင်းတဲ့လုပ်အားကမကောင်းကျိုးပဲခံရမှာကောင်းတဲ့လုပ်အားကကောင်းကျိုးဆံရမှာယနေ့ကောင်းတာဆံနေကြတဲ့ပုံကိုယ်တွေလုပ်အားရှိမရှိမကောင်းတာခံရတဲ့ပုံကိုယ်တွေကြတော့ကောင်းတဲ့လုပ်အားမပါခဲ့ဘူးအဲ့ဒါလေးကိုနှိုင်းရှင်ကြည့်ပြီးသဘောပေါက်လို့တို့လုပ်ရမယ့်အလုပ်တွေကိုသာတည်တည်တတ်တတ်နဲ့ကြိုးစားဖြည့်ဆည်းနိုင်ရင်တန်ဖို့မရှိဘူးလားအဲ့ဒီတော့ပြန်ကြည့်ရအောင်လုပ်ခဲ့တဲ့အလုပ်တွေမှာအော်ငါတို့စိတ်တွေဒီကိလေသာနဲ့ရောက်ရက်ခတ်ပြီးတော့ပြေးသွားခဲ့ရတာတစ်စက်မှမနာရအဲ့ဒီမနာရသည်မပင်ပန်းခဲ့တဲ့ကိုယ့်ရဲ့ယင်းညီခဲ့ရတဲ့ကိုယ်ကာယယင်းညီခဲ့ရတဲ့ဝစီကာယဝစီသင်္ခါရယင်းညီခဲ့ရတဲ့စိတ်သင်္ခါရဟောဒီကာယကံဝစီကံမနောကံတွေနဲ့ဆောင်ရွက်ပြီးတော့လောက်ကိုင်းစုဆောင်ခဲ့ရတဲ့လောကအားဒီမှန်သည်မဟာတဏိတဏိကိလေသာနဲ့သာလက်တွဲနေရင်တော့ကိုယ်လုတ်သည်များလုတ်အားတွေဟာပင်မန်းရကြုံမနှက်ပါဘူးတချို့တွေများလုတ်တော့ကွာပင်မန်းလိုက်တာရတော့နည်းနည်းလေးဟုတ်ကလားဟိအခုလဲတို့တွေကမလုတ်ဘူးလားမေတော့လုတ်တယ်တဏီကုန်ပြေလွှာရုံးတံပြီးလုတ်ရပင်နဲ့ကိုရတဲ့လုတ်အားကမတန်ပါဘူးသာသနာတော်နဲ့မစုံဘူးလားဟိလုတ်အားကောင်းတွေကိုလုတ်ခွင့်ရပင်နဲ့တဏီတဏီဒီအလုတ်တွေနဲ့သာကိုယ်စိတ်တွေကိုကိလေသာခိုင်းတဲ့နောက်ကိုတကောက်ကောက်နဲ့အချင်းတွေကိုအပြည့်ပေးပြီးတော့သာအသုံးချသွားရင်လုတ်ကမြလုတ်ပါရှုံးပါလေကိုဆံရမယ်ကိုရဲ့လုတ်အားကလေးဟာသူများမျက်နှာကြည့်ရတော့မယ်နော်အဲ့လိုဆိုဟန်မမလားအေးဒါလေးကိုသိချကြည့်ပြီးတော့မှငါတို့လုတ်နေတဲ့လုတ်အားတွေရဲ့အကောင်းကျိုးတွေကိုအခုစုနေတယ်ကုသိုလ်ကံအားကြောင့်ဟိုမှာနန္ဒိယတကြွယ်တို့ပုံပိမှန်ပေါ့နတ်ပြည်ခန္ဓာနတ်လောကမှာစိန်ကြအောင်ဆံရလိမ့်မယ်နော်အဲ့ဒီဆံရတဲ့ဘဝကိုလည်းဘုရားကခန္ဓာ၅ပါးဟိုခြင်းနာခြင်းသိခြင်းဆိုတဲ့ဒုက္ခနဲ့တန်ဆီးပြီးတော့မပြဘူးလားလုံအမကောင်းတဲ့အတွက်ကြောင့်မလို့လေအပယ်လေးပုံခံရမယ်ဆင်းရဲဒုက္ခမျိုးစုံကြုံမယ်အဲ့ဒီကြုံတဲ့အရာတွေကိုကြည့်တော့လည်းပဲခန္ဓာဘယ်နှပါးဟိုရနာရသိရတဲ့ဒုက္ခလွတ်မလားယနေ့ပြုတဲ့လုပ်အားကအာရိဒုက္ခတွေသိတဲ့နိဗ္ဗာန်ကိုအလိုရှိလိုစွမ်းအားဖြင့်ねကြိုးစားဖို့ရောက်လာတယ်ဆိုရင်အမှန်နဲ့နော်ဘယ်ကိုလိုချင်လို့နိဗ္ဗာန်ကိုလိုချင်လို့ရောက်လာကြတဲ့ပုဂ္ဂိုလ်ရဲ့လုပ်အားကိုတော့ပြည့်စုံပါကိုလုပ်ခဲ့တဲ့လုပ်အားတွေကဒါနတိလှလုံးနဲ့မရဘူးနော်ယနေ့မိမိတို့တွေလုပ်တဲ့လုပ်အားလေးတွေကိုပြန်ကြည့်ငါတို့နိဗ္ဗာန်ကိုလိုချင်တယ်ရနိုင်တဲ့အခွင့်အရေးပေါ်မရှိဘူးလားမေးရင်ကောင်းမှုကုသိုလ်ပြုကြတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ရဲ့ဆွမ်းအားကိုပြန်ကြည့်လိုက်ရင်ကိုယ့်ဘက်ကလည်းပဲသီလတရားတွေစောင့်တည်ပြီးတော့မှလူတန်းတဲ့ကောင်းမှုကုသိုလ်ဘာဝနာလေးတွေချံရံပြီးတော့မှအရာကြီးပဲကောင်းမှုကုသိုလ်စင်ကြယ်ပါတယ်အလုကပုဂ္ဂိုလ်ဘက်ကလည်းပဲရရှိအားထုတ်ပြီးတော့မှကြိုးစားကြည့်ဉာဏ်ပွားများအားထုတ်ကြတဲ့တတော်စင်တွေကိုယ့်ရဲ့အားထုတ်မှုအပိုင်းကလည်း63ရက်တိုင်းတိုင်းဆွမ်းအားကအဖြစ်အဲ့လိုအလူကံပုဂ္ဂိုလ်ကလည်းစွမ်းအားကြီးကိုကလည်းတူတက်ဆိုတော့ယနေ့တူတဲ့အလူသည်နိဗ္ဗာန်ကိုလိုချင်ရင်လည်းပဲလက်တကမ်းလိုရမှာပဲနော်လူချမ်းသာနတ်ချမ်းသာဆိုရင်လည်းပဲပြည့်စုံတဲ့လုပ်စာကကိုယ့်ကိုပံ့ပိုးမှာဖြစ်တဲ့အတွက်စိတ်မကြဘူးလားကြားမလားအဲ့ဒီလိုလေးတော့ရှိရပေါ့နော်အေးတကမ်းမှာလည်းပဲအမျိုးသားတယောက်သူ့ရဲ့ဇနီးမယားကမိရကျုံယောဂဖြစ်တော့အမတန်ပင်ပန်းနဲ့ဆင်းရဲတဲ့ဒုက္ခရောက်တယ်အဲ့ဒီဒုက္ခတွေရောက်တဲ့အတွက်ကြောင့်မလို့တနေ့သွားရင်လာရင်ကနေဝိဇ္ဇရုတယောက်နဲ့တွေ့ရောဝိဇ္ဇရုတယောက်နဲ့တွေ့တဲ့အခါကျတော့အမောင်းညှိုးနှွမ်းတဲ့မျက်နှာနဲ့လာလိုက်ချာဗာမြန်ဖြစ်နေလို့လေသ
ူစနေမေယဘေးရကျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ဒုက္ခတွေကြီးတာဘလောက်ရှာရှာလောက်ကိုမလောက်ဘူးပင်မလိုက်တာဆင်းရဲလိုက်တာဒုက္ခတွေကြီးလိုက်တာအဲ့ဒီဆင်းရဲတွေကနေပြီးတော့လွတ်ဖို့အတွက်ကဲဒါဆိုရင်ငါနဲ့တွေ့ပြီးတင်ပါမှမကူနဲ့တင်းလို့ခြင်းတာတောင်းအဲ့တော့သူကတောင်းလိုက်ပါလေဘာတောင်းလဲပြီးတော့သူဇနီးမေယမိယကျိုးယောဂပြောက်ဖို့မိယစီပြီးပါအာတောင်းလို့မိယစီပဲတောင်းရင်အဲ့ဒီအချိန်ကမှအိဆာတေယပရမညာလုံးပြီးပါဆိုရင်ကမရဘူးလားဒါဆိုအလုံးစုံပြည့်စုံသွားတယ်အလုံးစုံပြည့်စုံတဲ့အရာတော့သူကမတောင်းဘူးအာတောင်းလိုက်ယနေ့ကောင်းမှုရှင်များကလည်းကုသိုလ်တွေကိုပြုချမ်းကုလုပ်စာတွေကိုရထားတယ်နော်အဲ့ဒီလုပ်စာတွေရထားတဲ့ကုသိုလ်တရားတွေကိုအကြောင်းခံပြီးတော့အမြင့်ဆုံးအမြတ်ဆုံးအလုံးစုံပြည့်စုံတဲ့နိဗ္ဗာန်ချမ်းသာတယ်မရနိုင်ဘူးလားမေးရင်ကဲကောင်းမှုကုသိုလ်တွေကိုလုပ်ပြီးတော့လည်းပဲလူချမ်းသာနတ်ချမ်းသာရနိုင်တဲ့အားကောင်းမှုလုပ်စာကလည်းအပြည့်မရှိဘူးလားယနေ့ရောက်ရှိလာတဲ့နေရာကအကောင်းဆုံးအမွန်ဆုံးကိုလည်းပြည့်စုံဖြစ်စေနိုင်တဲ့အရာယူနိုင်တဲ့နေရာဖြစ်တော့အခွင့်ရရှိတယ်နော်ဒါကိုဒါနာသီလလောက်နဲ့ကျင့်တတ်ပြီးသွားရင်မိရစီလေးပိုက်ပြန်တာပဲပြီးတော့ဘာလုပ်ရအောင်မလဲအိဇာတရားပြညာလို့တောင်းလို့လည်းမရဘူးလေမိမိတို့အတွက်ဝိပဿနာလုပ်ကိုမလုပ်ရအောင်လားလုပ်ရမှာအဲ့ဒါလို့လုပ်ပြီးဖြည့်ဆည်းလိုက်မယ်ဆိုရင်အိဇာတရားပြညာလို့တောင်းလို့ရှိတယ်ရနိုင်တဲ့အခွင့်အရေးလေးတွေကိုအလွဲချော်တန်တာတိလလောက်လေးနဲ့ကျင့်တတ်ပြီးတော့သွားနေရင်မိရစီလောက်နဲ့တင်းတင်းနာနဲ့တူတယ်နော်အဲ့ဒါလေးအလုံးကိုပြန်ကြည့်လိုက်တော့ဩဒီလောက်လေးနဲ့တူသွားနေတဲ့တန်တရာမှာဘလောက်ပဲပြည့်စုံပြည့်စုံဘလောက်ပဲပုံဌာဏတွေပောက်ပြီးတော့ကြီးပွားတယ်ပြောပြောခန္ဓာ၅ပါးကိုနာတည်ပဲပြန်ရတာပါဒါမြင်ရင်ကိုခြင်းနာခြင်းတည်ခြင်းဆိုတဲ့ဒုက္ခတွေကုန်အောင်တို့တွေအလုံးကအလိုရှိတာကဘာတဲ့တော့နိဗ္ဗာန်ပါဘုရားနိဗ္ဗာန်မှာအိုခြင်းနာခြင်းသိခြင်းရှိသလားဒီရှိပါဘူးဘုရားအိုနာသိကုန်တဲ့နိဗ္ဗာန်ကိုရောက်ချင်ရင်ယနေ့တို့ပြုနေတဲ့လုပ်အားခလေးကြည်လိုက်ကောင်းတဲ့ကံကောမရှိဘူးလားရှိပါဘူးဘုရားမကောင်းတဲ့ကံကောရှိပါဘူးဘုရားအဲ့ဒီကောင်းတဲ့ကံကလည်းကောင်းတယ်လို့အကျိုးပေးမှာပဲမကောင်းတဲ့ကံကလည်းမကောင်းတယ်လို့အကျိုးပေးမှာအကျိုးပေးတွေကိုကြည့်လိုက်တော့ပြည့်စုံကြွယ်ဝချမ်းသာတဲ့ဘဝဗာပဲရရဥနာတိခန္ဓာဆင်းရဲနှွမ်းပါတဲ့ဘဝလေဥနာတိခန္ဓာအဲ့ဒီခန္ဓာပါတစ္ဆာဒါမြင့်ဒီဒုက္ခတစ္ဆာခန္ဓာကိုကြီးတို့ဒီအချင်းချင်းချက်ချက်ရနေတာဒီဒီကံကြောင့်ပေါ့ဘာကြောင့်လဲဟိအခုအင်ကုလိမာလာကြီးသူလုပ်ခဲ့တဲ့အကုသို့ကံဒီဘလောက်ပဲများခဲ့ပါစေမြတ်ဗျာနဲ့တွေ့ပြီးတော့တခွန်းတော်တရားလေးနားလိုက်ရတဲ့အချိန်ကမှအတိမံကိတ်ပြီးတော့ပြုတ်ပြင်းနိုင်လိုက်တဲ့အတွက်ကြောင့်မလို့မကောင်းတဲ့အကုသို့ကံဒီဖြတ်သိမ်းပလိုက်တယ်။ဟုတ်သလား?မှန်ပါဗျာ။ကံကိုလည်းပြုတ်လို့မရဘူးလား?မှန်ပါဗျာ။ဒီကံကိုလည်းဖြတ်လို့မရဘူးလား?မှန်ပါဗျာ။အကုသို့ကံကုန်သွားရင်အကုသို့ကြောင့်အပယ်သွားရမယ်နေရာဌာနပြတ်သွားပြီ။ဟုတ်ပြီနော်?မှန်ပါဒါနသီလမေယဇေလောင်းနဲ့ကျေနပ်နေရင်အဲ့ဒီပုဂ္ဂိုလ်ဒီလူဘဝနတ်ဘဝရအောင်မှာပဲရရင်တော့ကုသိုလ်ကံမကုန်သေးတဲ့အတွက်ကြောင့်မလို့ဇာတိမကုန်သေးဘူးဇရာမကုန်သေးဘူးဘယာတိမကုန်သေးဘူးမရဏမကုန်သေးဘူးလို့ဆိုရင်အိုနာတိဒုက္ခတွေကုန်ခြင်းရင်ဘာကုန်အောင်လုပ်ရကံကုန်အောင်လုပ်ရမယ်ဘာကုန်အောင်လုပ်ရမလဲအခုဒုက္ခသန္တရာမှာကျင်လည်ရတဲ့ဘဝလေးမှာနားခိုရတဲ့အခိုက်တော့ကိုယ်လုံးစားလေကိုယ်လုံးနိုင်အောင်ကံတော့ပြုပါရယ်ဩဒီကံကကောင်းတဲ့ကံတွေပြုနိုင်မှာကောင်းလို့ဆံရမှာနော်မကောင်းတဲ့ကံတွေလုပ်နေရင်တော့ရမလားဟိအခုလုပ်နေတာလုံအားလေးတွေကိုယ်လုံးစားကိုရှာနေတာပါဒါနကုသိုလ်တွေမရဘူးလားဟိသီလကုသိုလ်ဘာဝနာကုသိုလ်အဲ့ဒီရနေတဲ့ကုသိုလ်တွေကိုယနေ့တို့တွေကကံဘက်ကိုသာအလေးထားလုပ်နေရင်ဩနာတိမကုန်ပါဘူး။ဩနာတိအဖန်ဖန်တက်တက်ရတာဘာမကုန်လို့။ဟောကံမကုန်လို့။ကဲဒီတော့ကံကုန်အောင်လုပ်ရမယ်လို့ပြောပြီးတော့အခုတို့လူတွေကောင်းမှုကုသိုလ်တွေမှာရောက်ရာဌာနရောက်ရာကုန်ဘဝတွေမှာနေကြတဲ့ဘဝမလိုချင်ပါဘူး။မြင့်မြတ်ထက်တန်းကြတဲ့ဘဝကိုသာလိုချင်ပါလေ။
ဒီသားဒီသမီးဒီစီစဉ်ဥစ္စာနဲ့လည်းပြည့်ပြည့်စုံစုံပြည့်ပြည့်ဝဝတက်ဆုံးတယ်လက်တွဲခြင်းပါတယ်ပြောခြင်းပါတယ်ချစ်ခြင်းပါတယ်ခင်ခြင်းပါတယ်ဘသူတွေနားနေလဲပြီးတော့ကိလေသာတွေဟုတ်ကလားဟိအရာရှင်ကိုယ်တော်မြတ်ကြီးကငါသာငါကရက်နေတယ်သင်ကတော်နေတာအားတပည့်တော်ကရက်နေပါတယ်ရှင်ဘုရားကတော်နေတာပါဘယ်နဲ့ကြောင်ရတဲ့လူကိုသွားတယ်သွားတဲ့လူကရက်တယ်ပြောရတာကဘာအကြောင်းကြောင့်လဲအေးတင်ကအရိယာပုဂ္ဂိုလ်ပြန်တာရက်နေတာစိတ်တွေကတော့တတ်မယ်ဖြတ်မယ်နဲ့ပြေးသွားနေတာအခုလည်းပဲမိမိတို့ကနိဗ္ဗာန်ကိုသာလူချင်းနဲ့ကံကိုဖြတ်မယ်လို့သာပြောတာဒါအတွက်တမိအတွက်ကတစ်စက်မှမယုံဘူးလေ။အိုးရင်တိုက်တာပြည့်စုံခြင်းတဲ့သဘောကရော့လာဟိ။ဒါမယုံဘူးဆိုတော့ကိလေသာတွေကကိုယ်တန်တန်ကိန်းနေတယ်။ကိလေသာတွေကိန်းနေသမျှကံလုံးမှာပင်ကံလုံးရင်ဩနာတိရမယာဒါမြင့်ပူခြင်းနာခြင်းသိခြင်းဆိုတဲ့ခန္ဓာဒုက္ခကလွတ်ခြင်းရင်ဘာကုံအောင်လုပ်မယ်ကံကုံအောင်လုပ်ဖို့အတွက်ကလည်းဣလီသာကုံမကံကုံမှာဘာကုံမဣလီသာကုံမကံကုံမှာကံကုံမှာလည်းဒုက္ခကုံဟုတ်ပြီလားအခုတော့ဒုက္ခအိုနာတိဒုက္ခတော့မလို့ချင်ဘူးဟောဒီကံကိုလည်းကုံအောင်လုပ်မယ်လို့တော့အတင်းသားပဲဒါပေမဲ့သာသမီစီးစဉ်ဥစ္စာကြတော့လျှော့လာအမြင်ကိလေသာတွေတုံးနေတယ်ကိလေသာမကုံသမျှကံတော့မှမကုံဘူးဒီကိလေသာရှင်းနေရင်ဒီသားအတွက်လောက်အောင်မယ်လေဒီသမီးတွေလောက်အောင်မယ်ဒီစီးစဉ်ဥစ္စာတွေအဲ့ဒါလို့လုပ်နေသမျှကံဒါမြင်ကံလုပ်နေရင်ဇာတိပြန်ရမှာပဲအမြင်ဒုက္ခတိုင်းနဲ့နေပါမရပြန်ဘူးကိုယ်ဒုက္ခတဲ့လုစာလောက်ပဲကိုယ်ဆံရမှာကိုယ်ကနိဗ္ဗာန်နဲ့ထိုက်တန်တဲ့လုစာလေးသာဒုက္ခမဲ့ဆိုရင်နိဗ္ဗာန်ကိုမရဘူးလားအေးနိဗ္ဗာန်ကိုရဖို့အတွက်လုစာကိုလုကိုလုအားတွေကိုဖြည့်ဖို့အခုပြောနေတဲ့ဟောဒီဇာတိဇရာမရဏဗျာတိဗျာတိမရဏဆိုတဲ့ဒီဒုက္ခတွေကုံငင်ရင်ကံကုံစေလေအာဟုသောကံတွေကိုကုံအောင်ဖြတ်ချလိုက်တယ်လို့ဟောကုသောကံတွေကိုလည်းပဲကုံအောင်ဖြတ်ချလိုက်တာအရဟတမေရတ္တပညာနော်အရရမဲ့ရဘုံညာနဲ့ဖြတ်ချလိုက်တဲ့အတွက်ကြောင့်မလို့အင်ကုလိမာလာကြီးကံဒီအကုန်ပြတ်သွားပြီ။ကံဒီအကုန်ပြတ်သွားတဲ့အတွက်ကိလေသာတွေကစီသေးလား။ကိလေသာကုန်လို့လည်းကံကုန်တာပဲ။ကံကုန်လို့လည်းပဲဇာတိမရတော့ဘူး၊ဇရာမရတော့ဘူး၊ဗျာတိမရတော့ဘူး၊မရဏမရတော့ဘူး။ဒီဒုက္ခတွေအလုံးကုန်မကုန်။ကုန်ပါပါဘုရား။အကုန်တာတခြားလားနိဗ္ဗာန်လား။ကုန်ပါပါဘုရား။ဒါမြင့်နိဗ္ဗာန်ကိုလို့ခြင်းဘာကုန်မှာ။ကံကုန်မှာ။အခုမကောင်းတဲ့ကံကိုတော့တို့တွေကရက်ဆိုင်ပြီးတော့ဟေ့တို့တိထားတဲ့အတိတွေနဲ့ညံရှင်ပြီးတော့လုပ်မယ်။ဟောမကောင်းတဲ့ကံကိုဖြတ်မယ်ပေါ့နော်။ကောင်းတဲ့ကံလေးကိုတာယာနေတယ်ဆိုရင်ကိလေသာလာပြန်ပြီ။ကိလေသာလာရင်ကောင်းတဲ့ကံကိုသဘောကျရင်ကောင်းတဲ့ကံလေးကိုကြိုးစားရင်ကောင်းတဲ့ကံရဲ့အကျိုးပြီးကိုတော့ဆံရမှာတော့ဟုတ်ပါလေ။ကိုယ်လို့စားလို့တော့ကိုစားရမှာပါ။ဒါပေမဲ့ဒုက္ခမဟုတ်ဒုက္ခဒါလို့ပြန်မဟုတ်လားဟောလား။ကိုလို့စားတော့ကိုစားအောင်တော့ကြိုးစားလို့ပြောတယ်နော်။ဒါပေမဲ့အဲ့ဒီရလာတဲ့လုစံကလည်းဒုက္ခဟုတ်ကလားယေတကယ်ကိုကြောက်စရာကောင်းတော့အောင်ကိုဒုက္ခတွေကြီးပါတယ်အဲ့ဒီဒုက္ခတွေကြီးတဲ့အတွက်ဒီဒုက္ခတွေကိုနောင်ပြန်မရအောင်အာရိယလုစံလေးကိုကိုရှာတော့ကလည်းပင်ပန်းဆင်းရဲဒုက္ခမျိုးစုံကြုံမကြုံကြုံနာမှရဲရဲစစ်စစ်ကိုပင်ပန်းမမှန်ကြုံခဲ့တာပါတခါတော့ကလည်းပဲတတိစားနေတဲ့အစားအသောက်ကိုသူတို့သွားရောက်ပြီးကြည့်ရှုတဲ့ပွဲမှာမြင်လိုက်တဲ့ခဏသူစားချင်လိုက်တာချင်းချင်းတက်သွားပြီအဲ့ဒီအစားအသောက်လေးတစ်ခုစားရဖို့အတွက်ကိုကျွန်သုံးနှစ်ခံနေဘသူကခံခိုင်းလာလဲပြီးတော့တဏှာဘသူခံခိုင်းလာလဲတဏှာကခံခိုင်းတဲ့အတွက်ကြောင့်ကိုကျွန်သုံးနှစ်ခံရအဲ့ဒီကျွန်သုံးနှစ်လုံအားကရဲ့ယဉ်ကြီးထားတဲ့ဒုက္ခသေးလားကြီးလားစားရမှာကတဏှာစားလေးဟုတ်တယ်နော်အဲ့ဒီတဏှာစားတဲ့ဒုက္ခတွေကကြည့်လိုက်တာဒီလောက်စားတွေကိုယဉ်ကြီးရတာတုံးနေစားရတာကတဏှာကဲကြိုးစားမလားဟိကြောက်စရာကောင်းတယ်လေအဲ့ဒီလိုယဉ်ကြီးပြီးတော့ရခဲ့တဲ့အရာလေးကိုဟောစားမယ်ပြင်တဲ့အခါမှာအလူကံပုဂ္ဂိုလ်ကောင်ကြွလာတဲ့အတွက်ကြောင့်မလို့ဩမစားရမတော့ရဟောဒီရှာထားတဲ့အရာကိုပြန်ပြောင်းပြီးတော့ကြည်စမ်းလှူလိုက်တဲ့အတွက်ကြောင့်မလို့ကြည်ကျခံရတဲ့အကျိုးတွေရမသွားဘူးလားကျွန်သုံးနှစ်ခံတဲ့လုံအားကကတဏှစာပဲနော်အဲ့ဒီတဏှစာလေးနဲ့ရလိုက်တဲ့အရာကိုပြန်ရင်းလိုက်တဲ့လုံအားကဘလောက်ကျေးဇူးများသွားလိမ့်မလို့တန်တရာမှာစိတ်ချသွားရတယ်ဒါကတဘောအတွက်နော်
အဲ့ဒါလေးတွေကိုလုတ်လုတ်ကန်နေတာကတဘဝအတွဲအခုလုတ်နေတာကတန္တရာအတွဲတာယသမီးစီဝါရေးကတဘဝအတွဲဒုက္ခကောတေလာချေလာအဲ့ဒါလေးဘုသူကခိုင်းလဲပြီးတော့ကိလေသာကိလေသာဆိုတဲ့တရားကခိုင်းနေတာဒီကိလေသာရှိလို့ဒီကံတွေလုတ်နေတာဒီကံတွေလုတ်လို့လည်းဒီဒုက္ခတွေရောက်နေတာနောက်ထပ်ရလည်းပဲဒီဒုက္ခတွေကကျုံမှာပဲကျုံရင်ဒီကိလေသာကမဖြတ်နိုင်ဘူးလားပြန်ခိုင်းရင်လုတ်ရအောင်ပါပဲဒါကြောင့်မလို့ဟောဒီအိုနာဒီဒုက္ခမင်းတို့လွတ်ခြင်းရင်ကံကုံအောင်လုပ်ကြဒီကံကိုကုံဖို့အတွက်ဘာကုံမှမဲကိလေသာကုံမှမဲဘာကုံရမဲကိလေသာကုံအောင်လုပ်လို့ပြောပင်နေယနေ့မြင်တဲ့အာယုံမှန်သမျှကိုယနေ့သဘောကျနေတာကယနေ့တိုင်အောင်မလွတ်သေးဘူးနားထောင်ရတဲ့အတန်ဒီပုံမှန်လည်းပဲကိလေသာတွေကတောင်းကျမ်းနေတယ်အနံ့ရှူရှူအရသာပဲဆဆာအတွေ့အထိနဲ့ပဲတွေ့ထိတွေ့ထိကြံတွေးစရာနဲ့ပဲအာယုံပြုတ်ပြူကိုယ့်ရဲ့တန်တန်မှတဘောကြနှစ်ချိုင်းပြီးတော့နေခဲ့တာဒီစိတ်ဆိုးစိတ်ပြေပူပန်မှုတွေနဲ့လုံးဖိပ်ပြီးနေခဲ့တာကိလေသာတရားတွေရဲ့အမိုက်မှောင်တွေမှာပဲရှိပါသေးတယ်။ဒွါရ6ပါးလက်ပေါ်ခြင်းဟာပေါ်နေစဉ်စုံမှာပဲနော်။အဲဒီစုံသမျှတွေဟာအရှုတန်ရေးဓာတ်တွေဟာဒုက္ခတက်တယ်လို့ဘလောက်ဟောဟောမိမိတို့ကမြင်လိုက်တယ်ပဲကိလေသာနဲ့။တွားစားလိုက်လည်းပဲကိလေသာနဲ့။တွားရင်လာရင်လှုပ်ရှားရင်ကလည်းကိလေသာနဲ့ပြေးသွားရောရုပ်ကံပြီးတော့လောကန်နေရတဲ့များကံနေကြီးပဲကိုဒီကံနေကိုဖြတ်ဖို့အတွက်ကိလေသာတွေကိုဖြတ်ပါမဟုတ်လားဟုတ်ပါဘူး။ဒါနဲ့လူကြတဲ့လူရှင်တဲ့ကွာအာလုံးသောတရဇင်တွေကိုလူရှင်တဲ့နိဗ္ဗာန်ကိုလူရှင်ရင်ကံတော့ဖြတ်ရလိမ့်မယ်။အဲ့ဒီကံကိုဖြတ်ဖို့အတွက်ကလည်းကိုယ့်ရဲ့တန်တန်ဘာဖြတ်မှာကိလေသာဖြတ်မှာ။အကိလေသာတွေကတော့ဖြတ်လာပြီးတော့ဒီနေ့တိုးတာကများနေတယ်။အဲ့ဒီတိုးနေတာများတဲ့အတွက်ဒီကိလေသာဆင့်တက်ပြီးအာယုံပြုတ်သွားမှာကလက်ရှိရတဲ့အမေဘဝဘယ်ဘဝပဲရရပါသစ္စာဒုက္ခသစ္စာလို့သိရမယ်ဒုက္ခသစ္စာလို့မသိရင်ကိလေသာလာမယ်ကိလေသာလာရင်ကံတွေလုံးမယ်ကံတွေလုံးရင်ဒုက္ခပြန်ရမယ်အမေဒုက္ခမသိရင်ဒုက္ခရမှာပေါ့ကိုယ့်ရဲ့တန်တရာကျင်လည်ရတဲ့ဘဝမှာတော့စိန်ကြအောင်တော့လှုပ်စာလေးတော့လှုပ်တာအဲ့တော့ကံလှုပ်ခိုင်းတာပေါ့အဲ့ဒီကံကိုလည်းပဲကောင်းကံမကောင်းကံမခွဲဘူးလားဟိနန္ဒီယတကြွင်းနဲ့ဟောဒီဒုတိယဌာနကနေပြီးတော့ကောင်းကံလေးတွေကိုကိုလှုပ်ထားရင်ကောင်းတဲ့လျောက်ပုံမိမှန်ကြီးမကောင်းတဲ့ကံတွေကိုလှုပ်ထားရင်လည်းမကောင်းတဲ့အလျောက်အပယ်လေးပုံမှာခံရမယ်ဒီဒုက္ခတွေနှိုင်းရှင်ပြတော့ကျင်လေတဲ့ဘုရားနိဗ္ဗာန်မရမချင်းဒုက္ခကုန်တဲ့နေရာမရောက်ချင်းတော့ตาရွယ်အနေနဲ့ကောင်းကံကိုတော့ကြိုက်တာပေါ့တခြားလားကိလေသာလားဒီကိလေသာရှိရင်ကောင်းတဲ့ကံကိုလွတ်မှာပဲနော်ကောင်းတဲ့နေရာမဆန်ရဘူးလားဘာသစ္စာလဲဟိဒါမြင့်ဒုက္ခသစ္စာကိုထပ်တလဲလဲပြန်ပြီးတော့ရအောင်ကြိုးစားတာလက်ရှိဒုက္ခသစ္စာမသိတော့ဒါမြင့်တို့တွေကဒုက္ခသိအောင်ကြည့်ပေါ့ဒုက္ခမသိတမကိလေသာလာမယ်ကိလေသာလာတမကံလုံးပြီကံလုံးပြီးရင်ဒုက္ခပြန်ရမယ်အဲတော့အာရီကိုခြင်းနာခြင်းသိခြင်းနေအဖန်ဖန်တွေးပြီးတော့မှဒုက္ခနေတဲ့ကတို့ယုံမထွက်နိုင်ပဲနဲ့တဏီတဏီလုတဲ့ကံတွေကဒီကြောက်သေးကြီးချနေပါလားကံမလုတဲ့နေမရှိဘူးနော်ကံကိုဘာကြောင့်မြန်ကာယကံနဲ့ကြိုးစားဝစီကံနဲ့ကြိုးစားမနောကံနဲ့ကြိုးစားနေတယ်မေးရင်ကိလေသာရှိလို့ဘာလို့ရှိလို့ကိလေသာရှိပါဘူးမိသားစုနဲ့ပြောပြောရှင်းရှင်းလက်တွဲပြီးတော့ချမ်းချမ်းသာသာနေကြတာလေကိလေသာပါအဲ့တော့သူကနေကျင်တဲ့အတွက်ကြောင့်လို့ကုသိုလ်ကံမလုပ်ဘူးလားဟုတ်ပါဘူး။ဟုတ်တော့ကုသိုလ်ကံရဲ့လုပ်စာလေးစံပေါ့နော်။ဒါတွေကိုမသိတဲ့ပုဂ္ဂိုလ်ကြတော့လေတနေ့တနေ့အတ္တဝိဝံကြောင့်မှာအာကုသိုလ်တွေနဲ့လောကိုင်းစားတော့ရင့်နေပြီးတော့ကြိုးစားတာကဒီသားဒီသမီးဒီမိသားစုကိုယ့်ရဲ့ဘဝရည်ကြီးကိုလူချင်းတူသူချင်းများဖို့နေကျင်တယ်ဆိုတာကိလေသာပါပဲ။အဲ့ဒီကိလေသာကခိုင်းတော့မကောင်းတဲ့ကံလုပ်ပြီးမကောင်းတဲ့ကံလုပ်တော့ကိုယ့်ဘဝဒုက္ခကြောင့်လေကြံ့တယ်ဘာဖြစ်လို့လဲပြီးတော့လက်ရှိရတဲ့ဘဝဟာ non ပါနေကြလေပဲဒုက္ခတွေကြီးလိုက်တာပြည့်စုံပြွယ်ဝလေပဲဒုက္ခတွေကြီးလိုက်တာဒီတစ်ချက်မသိခြင်းတွေပင်ကိလေသာတိုးတာပဲသိလိုက်ရင်ကိလေသာတိုးမလားဟဲ့တိုးပါဘူးဗျာအမြင်အရေးကြီးတာကလက်ရှိအကျိုးပေးခန္ဓာဒုက္ခသိဖို့ပါပဲမိမိတို့ရဲ့လက်ရှိခန္ဓာကြီးတွေဘလောက်တောင်ကိုယ်ကိုညှင်းဆဲနှိမ့်ဆက်တယ်ဆိုတာမြင်စေနော်အဲ့ဒါကိုမှမမြင်သမျှကိလေသာတွေတပပတိုးမယ်အော်ကြည်စံငါတပွားတယ်နဲ့ဒီလောက်ကြီးခံရတဲ့ဒုက္ခမဟုတ်ဘူးတန်တရာရှိခဲ့တဲ့များခံခဲ့ရပြီနောက်တန်တရာလည်းခံရအောင်မယ်ဒီလောက်ကြောက်စရာကောင်းတဲ့ဒုက္ခငါကြည်စံသွားရနာရလှုပ်ရှားခံရ
ပြေးရလွှာရနဲ့နားရတယ်မရှိအဲ့ဒီလုံနေကိုင်းနေတဲ့နေရာလေးတွေမှာလည်းကြည်စမ်းမှာကိုလုတ်တဲ့အလုတ်တွေမှန်သမျှမှာကိုကိုတိုင်ကိုပိုင်အလုတ်ကိုပုတ်စိတ်တိုင်းကြမလုတ်ရသမျှပူပန်ကြောက်ကြမှုအပြည့်ရှိမရှိလုပ်ငန်းကိုင်ငန်းဟာကိုစိတ်တိုင်းကြအပြည့်ကင်းအောင်လုပ်တော်လည်းပဲအဲ့ဒီအလုတ်ကိုကြည့်ဩဘသူကအပြည့်မြန်ပြောမလဲဟဲ့ဘသူကစိတ်တိုင်းမှာကြပါမလားဆိုရင်အဲ့ဒီအတွေးတွေနဲ့အနှိမ့်ဆက်ခံရတာပေါ့ရှိမရှိပြန်မှန်းလားမပြန်မှန်းဘူးလားပြန်မှန်းပါဘူး။ဒိနာဒုက္ခကြည်လားပြန်မှန်းပါဘူး။အဲ့ဒီကြည်တဲ့ဒုက္ခတွေကိုမမြောင်ကိလေသာကကွယ်လိုက်တယ်။ကိလေသာကကွယ်တော့ရရဆက်ဆက်ပြန်မှန်းခံပြီးကံတွေကိုလုပ်တယ်။အဲ့ဒီလုပ်တဲ့ကံတွေကိုကြည့်တော့ကိလေသာတွေနဲ့လုပ်နေတာဖြစ်တဲ့အတွက်နှမွန်ရပြီ။ဒီလိုနဲ့ပဲသန္တရာကြီးရှိခဲ့ပြီနော်။ပြန်မှန်းပါဘူး။ယနေ့လူကြတဲ့လူရှင်တွေနဲ့အလုံးတော့တတော်စင်တွေကိုလုပ်တဲ့အလုပ်လေးတွေပေါ်မှာဒီချက်လေးတွေမြင်ပါအဲ့လိုမြင်ပြီးတော့မှတို့ကနိဗ္ဗာန်ကိုသွားကျင်တယ်ဆိုရင်လောအခါလေးတော့မြင့်ပေါ်အဲ့ဒီလောအခါခါတိုင်းလောအနဲ့မတူဘူးနော်ခါတိုင်းလောအတော့ကတော့ကိလေသာခိုင်းတဲ့နောက်မှာကံတွေလုထားအခုတို့တွေကဟောဒီဒုက္ခကိုသိအောင်ကြည့်ပြီးတော့ကိလေသာတွေကိုဖြတ်ကိလေသာတွေကိုဖြတ်ပြီးဒီကံလေသာတွေကိုထုတ်တဲ့ကံတွေကိုဖြတ်အဲ့ဒီကံတွေကိုဖြတ်လိုက်ရင်ဒီဒုက္ခမတိမ်ဘူးလားတမင်းလောအခါပို့ပြီးတော့စွန့်အပြင်ရပဲပထမဆုံးကတော့အလက်တင်လေးလုပ်ခဲ့တာနော်ပင်ပန်းတယ်လို့ပြသမလဲအခုတရားအားထုတ်တယ်ဆိုတာကလုံအားကစိတ်လုံအားသည်အစွမ်းကိုကြိုးစားရပြီအဲ့ဒီကြိုးစားရတဲ့အတွက်ကြောင့်မလို့ပင်ပန်းနဲ့ဆင်းရဲတဲ့ဒုက္ခပဲတကူလုံးကြည့်လိုက်တာယာပဲမရှိဘူးကိလေသာချော်လုံးကတော့တာယာပဲလို့ပြင်ခဲ့တယ်လေအခုတော့ဟောဒီခန္ဓာထဲမှာကြည့်လိုက်တော့ဉာဏ်ကပြောပြီးကိလေသာမပါတဲ့အသည့်ကဒုက္ခကြီးတယ်လို့မြင်သွားတယ်ကိလေသာပါတဲ့အတိကြတော့ဒုက္ခလိုမြင်လားမမြင်ပါဘူးဗျာမမြင်တော့သဘောကျတယ်လေအခုဒါကြောင့်ကိလေသာကုန်မှကံကုန်မယ်ကိလေသာကုန်ရင်ဒုက္ခတိအောင်လို့ဒါမြင်ဒုက္ခတစ်လုံးသိရင်ကိလေသာကုန်မှာပဲဟာဒီလက်ရှိဘဝကိုရတဲ့ခန္ဓာလေဒုက္ခစံနေရတဲ့ဘဝလေဒုက္ခလက်တွဲနေရတဲ့သားရီသမီးတွေနဲ့ကြုံရတဲ့ဒုက္ခကိုယ့်ရဲ့အတိုင်းဝင်းနဲ့မှနေရတာလေဒုက္ခဘယ်နာရောက်ရောက်ဒုက္ခအဲ့ဒီဒုက္ခတွေတောင်သိပြီစေအဲ့လိုဒုက္ခသိပြီဆိုရင်ကိုယ့်ရဲ့နေရတဲ့အတိုင်းဝင်းကိုလည်းမခင်တော့ပါကိုယ့်ရဲ့မိသားစုကိုလည်းမတွေ့တာတော့ပါကိုယ့်ခန္ဓာကိုယ်ဒီပင်လည်းတွေ့တာမှုကင်းသွားပြီဆိုတော့ကိလေသာကုန်လားမကုန်လားကုန်ပါပါကိလေသာကုန်ရင်ကိလေသာအထုတဲ့ကံကြီးကုန်ပြီသူကုန်ရင်ဒီနိဗ္ဗာန်ကိုသိချောင်းရပြီကောဟောဒီဒုက္ခတွေကမလွတ်ဘူးလားလွတ်သွားလားအမြင်ကိလေသာကုန်ရင်နိဗ္ဗာန်ရမယ်အဲ့တော့တို့နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ရဲ့ဒုက္ခသိအောင်ပုညံလေးကပိုင်းခြားမြင်တဲ့အတိလေးရှင်းထားဖို့ကတော့အရေးကြီးတယ်ဆိုတာမိနေနော်ကောဏတုံးကအင်ကုလိမာနာကြီးအတိညာကိန်းသွားတဲ့အတွက်ကိလေသာတွေကုန်အောင်လုပ်လိုက်ပြီကိလေသာတွေကုန်အောင်လုပ်ခဲ့တဲ့အတွက်ကြောင့်မို့သူရဲ့မကောင်းတဲ့သူများတဲ့တတ်ခဲ့တဲ့အကုသိုလ်ကံတွေကုန်သွားပြီဟုတ်သလားလူချမ်းသာနတ်ချမ်းသာကိုရောက်စေမဲ့ဒုက္ခရီကိုရောက်စေတဲ့ကံတွေလည်းကုန်သွားပြီကောင်းတဲ့ကံလည်းကုန်နေမကောင်းတဲ့ကံလည်းကုန်နေကံကုံတော့ပါရအလုံးလုံးကုံတာလားကိလေသာကုံလို့လားကိလေသာကုံပါဗျာတောတာပန်တိတေကဒိဋ္ဌိဝိသိကိစ္ဆံပြတ်ပြီဟုတ်လားဟိနဂရကံတိယကနေအနာကံကိုတီအောင်ကျိုးစားလိုက်တော့အနာကံတိတော့တဏ္ဍကိလေသာပြန်ဟောတခါချက်ပြီးယဟန္တာပြေတော့မာနတွေအဝိဇ္ဇာတွေကုံဆိုတော့ကိလေသာအလုံးကုံသွားရောကိလေသာအလုံးကုံတာနဲ့ကံကုံတာပဲကံကုံတော့နိဗ္ဗာန်ရာအော်ဒီလိုဆိုရင်ကိလေသာဘာကြောင့်ကုန်တယ်မင်းရင်ဒုက္ခတိလို့လက်ရှိရတဲ့ဘဝဘလောက်ပဲပြည့်စုံတယ်လို့ပြောပြောဘလောက်ပဲချမ်းသာတယ်လို့ပြောပြောဘလောက်ပဲစိန်ကြတယ်လို့ပြောပြောအဲ့ဒါအားလုံးကဒုက္ခဟုတ်သလားအော်နေစရာထိုင်စရာအာယုံမှမရတဲ့ဒုက္ခစားရတောက်ရတာလည်းဝေးရတွေ့ရတာလည်းအရာရာဒုက္ခကြီးပဲဘာဖြစ်လို့လဲမင်းရင်ခုဖြစ်ခုပြနေတာမင်္ဂလာမရလားအဲ့ဒီတလုံးလေးကိုသိလိုက်ရင်ဒုက္ခကိုသိတော့အမှန်ရှိကလည်းဒုက္ခလားဒုက္ခလားဒါတမင်းဒုက္ခဆိုရဲ့တရားဟောဒီခန္ဓာထဲမှာရှိတာကိုရှိတဲ့အတိုင်းအမှန်ကိုအမှန်တန်တိုင်းမြင်လိုက်တဲ့အတွက်ကြောင့်မလို့ဒုက္ခနဲ့အမှန်ဆိုရဲ့သစ္စာနှလုံးတွဲလိုက်တော့ဒုက္ခသစ္စာလုံးပေါ်သွားပြီနော်အဲ့ဒီဒုက္ခသစ္စာတလုံးလေးကိုသိလိုက်တဲ့ခဏမှဒီဘက်ကငါကိုယ်တုံးကတော့ကိုရောစိတ်ကိုဒီလိုအောင်လို့နှိမ့်ဆက်ပြီးတော့ပင်ပန်းတဲ့နေရရောက်အောင်ရောက်အောင်တွန်းပို့ခဲ့တဲ့ကိလေသာအခုပေါ်သေးလားပေါ်ပါပါဘာတိလိုက်လို့
ဒုက္ခတိလိုက်တဲ့အတွက်ကြောင့်မလို့ကိလေသာမလာကိလေသာမလာခြင်းဒီပဲတစ္ဆာသေခန္ဓာမှာအမှုရာတိုင်းပြလာတဲ့အရာတွေအလုံးကဒုက္ခနော်မှန်တာကတစ္ဆာဒုက္ခနဲ့တစ္ဆာနဲ့ပေါင်းဒီတလုံးသိလိုက်တဲ့အတွက်ကြောင့်မလို့ငကုတော့ကအဲ့ဒီတော်တွေမှာရုံးကန်လို့ရှားပြီးတော့အပျော်ကြီးပျော်အောင်ချော့ပြီးတော့ပြေးလွားခိုင်းတာပင်ပန်းတယ်လို့မထင်ရအောင်လို့ဒုက္ခကိလေသာနောက်လက်ခဲ့ရည်လေအခုတော့ဒါရီယာအရာရာဒုက္ခတွေကြီးပဲပင်ပန်းလိုက်တာဆင်းရဲလိုက်တာဆိုတော့ဒီနေရာကိုသူမကြိုက်တော့ဘူးဒီအတိုင်းဝင်းကိုသူမကြိုက်တော့ဘူးဒီမိသားစုကိုသူမကြိုက်တော့ဘူးကိုယ်ခန္ဓာကိုယ်ဒီပင်မကြိုက်တော့ဘူးအဲ့ဒီမလဲစားပဲပယ်လိုက်တော့ကိလေသာတည်တာဒီပါတ္တဆံတည်တမုရိယတ္တဆံတည်သွားတဲ့အတွက်ကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍကြည့်လိုက်ဒီတမုရိယတ္တဆံတည်ပြီဆိုရင်ကံကောပြတ်မပြတ်အမြင်တမုရိယတ္တဆံကိုပယ်တက်လိုက်တော့ဒီကံနဲ့ကုံအဲ့ဒီကုံသွားတဲ့ခန္ဓာလေးဒီပင်ဒီဘက်မှာခန္ဓာဇတ်သိမ့်နဲ့နေရာပေါ်လာပြီနော်ဒုက္ခပေါ်မှာလားဒုက္ခငြိမ်းတာပေါ်မှာလားဒီနေသာကုံကံကုံမှာတော့ဒုက္ခငြိမ်းတဲ့နေရာပေါ်ပြီဒုက္ခငြိမ်းတဲ့နေရာဒီတခြားလားနေပါလားသစ္စာနဲ့ပြောမယ်ဆိုရင်အလိုလိုရလာတာကိုယ့်လူစာကြောင့်လားကိုယ်ကဘာလို့စာလုပ်လိုက်လဲမလို့ဒုက္ခတိအောင်အဲ့ဒီဒုက္ခတိအောင်လုပ်တာကတခြားမဟုတ်ဘူးဟေ့ညာဘယ်သူလဲဟေ့အမြင့်ဒီညာကဘာတစ္ဆာ။အော်ဒီမက္ခတစ္ဆာကိုတန်တန်ဒီညာလေးကိတ်သွားတဲ့အတွက်ကြောင့်မလို့ပြတမြတရားတွေအပေါ်မှာအမူအရာတွေအပေါ်မှာရောက်ရာဌာနရောက်ရာနေရာတွေအပေါ်မှာလှုပ်ရှားသွားလာနေတဲ့အမူအရာတွေအပေါ်မှာကြည့်လိုက်ကြည့်လိုက်တိုင်းမှာကိုယ်လည်းပင်မစိတ်လည်းပဲကိလေသာတွေနဲ့နှောက်ွက်တာလို့ညင်လာလိုက်ချာ။ဟရားတခွန်ဟောလိုက်တဲ့တရားကအတင်တို့တွေ့သည်အရိယာပုံအဖျင်ရက်နေပင်နဲ့စိတ်မှာတော့ကိလေသာတွေနဲ့သွားနေတာတန်တရာရှည်တွေရက်မှာမဟုတ်တဲ့အတွက်သွားနေတဲ့ပုဂ္ဂိုလ်ဟုတ်တလားဟိကိုကအိရာထဲမှာဘုံဘုံလဲပြီးအိနေတာတော့မှဒီစိတ်ကရက်သလားမရပါဘူးဗျာဒါကြောင့်နှိမ့်ဆက်နေတာအိရာထဲတော့နေမနေရဘူးနော်ဒါကြောင့်ပါတစ္စာအဲ့ဒါလို့သိလိုက်ရင်အိရာထဲသွားရမှာလဲကြောက်သွားပြီးထန်ရမှာလဲကြောက်သွားပြီးရက်ရမှာလဲကြောက်သွားပြီးသွားရမှာလဲကြောက်သွားပြီးအရိယာပုဂ္ဂိုလ်နှိမ့်ဆက်နေတာကိုဘယ်နေရာကြည့်ကြည့်ရက်လဲဒုက္ခသွားလဲဒုက္ခထိုင်လေဒုက္ခလျောင်းလေစားလေတောက်လေဝက်လေကဲဒုက္ခကြီးပဲเนาะအဲ့ဒီဒုက္ခတစ်လုံးလေးကိုသိဖို့အတွက်ယနေ့ဒုက္ခဟောဒီကောင်းမှုကုသိုလ်ကိုလှူဒန်းပြီးတော့မှအယအမိတရားတွေနာပြီးတော့မှခန္ဓာတွေကိုကြီးကြီးလိုက်တော့ဉာဏ်လေးပေါ်လေပေါ်တော့မြင်သွားရောမြင်သွားတဲ့ဉာဏ်ကိုမက္ကသစ္စာလို့ဟောတယ်เนาะရတဲ့မြအစစ်မှန်မှန်ကန်တဲ့ဆင်းရဲမှုကိုတော့ဒုက္ခသစ္စာလို့ခေါ်တယ်နော်။ဒါကြောင့်မလို့ကိလေသာတွေနဲ့တွေ့တာချင်းမရှိတော့တာကအမူအရာတိုင်းမှာငါကိုယ်လုံးကထမ်းနေတွေ့တယ်၊ဒါလည်းတွေ့တယ်၊သွားလည်းတွေ့တယ်၊လျောင်းလည်းတွေ့တယ်၊စားလည်းတွေ့တယ်၊ဝင်လည်းတွေ့တယ်ကိလေသာနေတဲ့မှာလေ။အရာရာနဲ့ဒုက္ခလို့သိတော့တွေ့သေးတာဟိ။မတွေ့ရင်ဘာသစ္စာပြောက်ပြီ။သမုဒိယသစ္စာပြောက်ရတာမေကသစ္စာရောက်လို့မက္ခသစ္စာရောက်တာကလည်းခန္ဓာပေါ်မှာဉာဏ်ပေါ်လို့အဲ့တော့ခန္ဓာဒုက္ခကိုဉာဏ်ကသိတော့သမုဒိယသစ္စာပြောက်တော့သမုဒိယသစ္စာသိရင်ဒီဘက်မှာဒုက္ခအစံနိရောဓပေါ်လာပြီ။ဒါမြင်ယနေ့တို့လူမဲ့အလူတည်သစ္စာ၄ပါးသိတဲ့အလူဘယ်လိုလဲလဲ။သစ္စာ၄ပါးသိတဲ့အလူ။အဲ့ဒါဒီပင်ခုလို့ပါပါပြီ။ဒီသစ္စာ၄သိတဲ့အလူကိုသာကိုလှုပ်ထားရင်ဒီလှုပ်အားနဲ့ထိုက်တန်တာနိဗ္ဗာန်မယ်နော်။ဒါမြင်ကိုလှုပ်စာဘာလို့ကြမလဲ။ဒီကိုလို့စားတဲ့ကိုစားရမှာနိဗ္ဗာန်ကိုလို့ပြင်တယ်အရှင်ဘုရားပြေးပါဆိုလို့ရမလားမရပါဘူးကိုတို့လေးပြုပြီးတော့လက်ဖြတ်တောင်းလို့ပေါ့ရလားမရပါဘူးကိုကဒီလေးပါးကိုသိအောင်လှုပ်ထားမယ်ဆိုရင်ဒီလောကနဲ့ထိုက်တန်နေရရမှာပဲမရပါဘူးနိဗ္ဗာန်ကိုကိုကမျက်မှောက်ပြုသေးရင်လည်းသိကြပေါ့အပင်မလို့လားရေမရပါဘူးအဲ့ဒါတော့ကောင်းတဲ့လှုပ်စားပြန်မသွားရှာမလဲသာသနာတွင်မှာပဲရတယ်နော်သာသနာပင်မာရပြီးတော့ကိုကသွားရင်လာရင်လုံရင်ကန်ရင်အလုတ်ထဲမှာလည်းကြည်တွေ့ရမှာပဲအတိုင်းမှာကြည်နိုင်ရင်မတွေ့ဘူးလားဟိတခြားမှာရှိလို့လားခန္ဓာမှာရှိလို့လားအေးဒီဒုက္ခလေးမြင်အောင်ကြည်ပြီးတော့ကိုယ်ပိုင်ဉာဏ်လေးတွေနဲ့လောကလေးတွေကိုများများဆဆအခုတည်းကစုဆောင်းပြီးတော့ကိလေသာနှုန်တဲ့ကလွတ်အောင်ဟောဒီကံတွေကိုဖြတ်ပြီးဒုက္ခသိတဲ့နိဗ္ဗာန်ကိုရောက်အောင်ယနေ့လောကများများလေးစုထားရင်မကောင်းလားဟိအေးအဲ့ဒီလောကပိသာဒီလားအလေးလေးရအောင်ကြိုးစားကြလို့တိုက်တွန်းရင်းပဲ
အချိန်လဲစီးပြီးဖြစ်လို့တာပြီးနှစ်ပေါ်တော်ကြရအောင်အာမင်